Along Ming Lava, General MK and Vlog Map, and it is like Barre. In here, General, Doromia to Boome, the Pong Shea, the Pong Chia, Yila, and Toa, Nene Bobby, the Pong, Amihai Pony, Amu Bono, Tao General, or Sipinia Co, or Yaso, General Gammy Smile, look over. Lusro, but my Ozo Migo Nene, Dilumio, the Pong, a little Shishi Bora, the Pony Bed, the Dabore Harbor, not the Gammy Smiles or a Palle Bono. Lusro Tao, Diga Apian or General, excessive gum tissue. ရှိနေလို့ပေါ့နော်တဖုံးတ िश ူတွေအများကြီးပြီးတော့ရည်လိုက်တာနဲ့ဒီတဖုံးအားပိုပြီးပေါ်နေတာကိုကျွန်တော်ကမ်မီစမိုင်းလို့ခေါ်ပါတယ်အဲ့လို့ဆိုတော့ဒါကမိတ်ဆွေတို့ကိုမမကြီးရည်ရအမျိုးတို့ကွန်ဖီဒန့်စ်နေရအမျိုးတို့မကြီးရည်ရအမျိုးတို့တို့ကွန်ဖီဒန့်စ်ကိုလည်းရောင်းနေစေနိုင်ပါတယ်ပြောမှာမှာချက်တာမျိုးတွေဖြစ်လာနိုင်ပါတယ်အဲ့ဒါဆိုကျွန်တော်တို့ဟိုဘာကြောင့်ဖြစ်လဲဆိုတာလ
တဲ့အချက်ကတော့ကျွန်တော်တို့ဒီသဖုံး tissue တွေကအလွန်ကျွန်များလာပြီးတော့ဟို tissue တွေအများများပြီးတော့ tissue တွေထူထပ်လာတာပေါ့နော်ဒါ overgrowth of gum tissue လို့ခေါ်ပါတယ်အဲ့လိုဆိုတော့သဖုံးတွေအလွန်ကြီးလာပြီးတော့ကျွန်တော်တို့သွားရင်မျက်နှာပြင်တွေကိုလည်းဖုံးသွားတယ်ဖုံးသွားပြီးတော့ဒီသွားရဲ့ဒီအရွယ်အစားပေါ့နော်ကျွန်တော်တို့အလျားကပို့ပြီးတော့တူသွားပြီးတော့သဖုံးတွေနဲ့ပို့ပြီးဖုံးသွားပါတယ်ဒါကတော့နံပါတ်1ချက်ပါနောက်တစ်ခါကျတော့ဒီအပေါ်နှခမ်းကအရန်ကြွက်သားလှုပ်ရှားမှုအရန်များတယ် over active ဖြစ်တယ်ဆိုရင်လေဒီအောက်အပေါ်ဒီနှခမ်းကိုပါဇက်ဟားလိုက်ရင်ဒီအပေါ်နှခမ်းနေအပေါ်ကိုတက်သွားပြီးတော့ကျွန်တော်သဖုံးသားတွေကိုပုံမြင်ရတာမျိုးတွေဖြစ်နိုင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့အပေါ်နှခမ်းကအရန် over active ဖြစ်နေတဲ့အချိန်မှာလေကျွန်တော်တို့ gummy smile ဖြစ်တတ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့သွားထွက်တာအပြည့်မထွက်တာတော့သွားထွက်တာနောက်ကြတော့အချိန်မှာကျွန်တော်သွားရဲ့အလျားကတူပြီးတော့သဖုံးသားရှိတဲ့အချိန်ဒီမှာလည်းကျွန်တော်တို့ကဒီသဖုံးခုနပြောသဖုံးဟိုရှိတာတို့ gummy smile တို့တွေ့ရတတ်ပါတယ်နံပါတ်၄ချက်ကတော့တခါလေးကျန်အချို့သွားအရှိတ်ဘက်ကိုမောက်တဲ့အချိန်ကျရင်ဒီအပေါ်နှခမ်းကသွားကိုအပြည့်ဝမဖုံးနိုင်ဘဲနဲ့သဖုံးသားရှိထွက်နေတယ်လို့မျိုးဖြစ်တတ်ပါတယ်ဒါကတော့အရှိတ်သွားခေါ်တာတို့သွားအပြင်ထွက်နေတဲ့လူတွေမှာဆိုရင်ဒီလိုမျိုးဒီ gummy smile တွေတွေ့ရတတ်ပါတယ်အဲ့လိုဆိုတော့ဒါဟုတ်ဘယ်လိုကုကြမလဲလို့မိတ်ဆွေတို့လည်းကျွန်တော်မေးချင်ပါပဲလေအဲ့လိုဆိုတော့ကံကောင်းစွာဖြင့်ဒါဟုတ်ကုသလို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ်အဲ့လိုဆိုတော့အိတ်ထဲမှာမှအောင်မြင်နိုင်ခြင်းအများဆုံးရှိတဲ့နည်းလမ်းတွေကိုကျွန်တော်ပြောပြပါမယ်နံပါတ်1ကပါလဲဆိုတော့ crown lengthening လို့ခေါ်တယ်ဒါကတော့ခုနပြောတဲ့အပြေးဝမ်းပေါက်သေးတဲ့သွားတွေခုနပြောတဲ့သွားတွေရဲ့အလျားတူတဲ့အချိန်ကျရင်လုပ်လို့ရတဲ့ procedure လေးဖြစ်ပါတယ်ဒါသည်သွားမျက်နှာပြင်ကိုသွားကိုဖုံးထားတဲ့ဒီသဖုံးမျက်နှာပြင်ပေါ့နော်သဖုံးကိုလှီးချလိုက်တာဖြစ်ပါတယ်ဒီသဖုံးသွားတူတဲ့သွားလေးကိုရှည်ရှည်လေးပြန်မြင်ရအောင်ဒါကိုဟိုကျွန်တော်တို့ဆေးကန်း3 blade ပေါ့နော်ဒီ surgical blade တွေခွဲကန်း3ဓာတ်တွေ laser တွေတခြား tissue ဖြတ်တဲ့ကိရိယာတွေနဲ့ဖြတ်ပြီးတော့ crown lengthening ပြန်လုပ်လို့ရပါတယ်နံပါတ်1ကသွားညှိကုသမှုဖြစ်တဲ့ orthodontic treatment ဖြစ်ပါတယ်အဲ့လိုဆိုတော့ဒါကခုနပြောသွားအရှိကိုခေါ်တာတို့သွားမညီနေတာဖြစ်တဲ့အချိန်ကြားတဲ့အချိန်မှာဖြစ်လာတဲ့ gummy smile တွေကြတော့ကျွန်တော်တို့ဒီ brace တွေတက်တာမျိုးတို့ invisalign လို့ခေါ်တဲ့ဒီအကြည်ရောင် clear aligner တွေတက်ပြီးတော့လည်းကုသလို့ရပါတယ်နံပါတ်3ဒီဘာနဲ့ဆိုင်လဲဆိုတော့နှုတ်ခမ်းနဲ့ဆိုင်ပါတယ်ခုနအထက်မှာကျွန်တော်ပြောပြခဲ့တဲ့အတိုင်းပဲ overactive ဖြစ်နေတဲ့အပေါ်နှခမ်း overactive ဖြစ်တဲ့ဆိုရင်အဲ့လိုမျိုးနှခမ်းကို botox ထိုးပြီးတော့လည်းကျွန်တော်တို့ကုသလို့ရပါတယ်ဒီအပေါ်နှခမ်း over activity ကိုရှင်းချရတဲ့အနေနဲ့ product ဆိုပြီးတော့ gummy smile ကိုပြန်သက်သာအောင်လုပ်လို့ရပါတယ်ဆက်လို့ဆိုတော့နောက်ဆုံးအနေနဲ့ပြောရင်ကျွန်တော်ဒီ gummy smile ကကျွန်တော်တို့ရဲ့ဒီ confidence level ကိုကျစေတယ်အဲ့လို့ဆိုတော့မိတ်ဆွေတို့လည်းဟိုငယ်တုန်းပြင်လို့ရတော့ပြင်ထားဖို့အကြံပေးချင်ပါတယ်အဲ့လို့ဆိုတော့ဟိုမိတ်ဆွေတို့မိတ်ဆွေနဲ့မိကုန်များအရှင် comment section မှာမေးလို့ရပါတယ်ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများရည်တင်ပါတယ်